ကြီးမြင့်နိုင်ငံလမ်းပေါ်မှာတပ်မတ်ချိန်ထက်စော်ပြီးမောင်းနေတဲ့ကွန်တိန်နာယာဉ်တွေကိုယင်ထင်းရဲတပ်ဖွဲ့ကဖမ်းဆီးရကနေယင်မောင်းများကဆန္ဒထုတ်ဖော်မှုအော်တိုဘာလ10ရက်နေ့ညပိုင်းအချိန်ကဖြစ်ပေါ်ခဲ့ပါတယ်။ကြီးမြင့်နိုင်ငံလမ်းတစ်လျှောက်ကိုကွန်တိန်နာယာဉ်တွေမောင်းနေမှုည9နာရီအချိန်ကနေမနက်6နာရီထိမောင်းနေမှုခွင့်ပြုပေးထားတယ်လို့ယင်ထင်းရဲတပ်ဖွဲ့ရဲ့ပြောကြားချက်အရသိရပါတယ်။တပ်မတ်အချိန်တွင်မောင်းနေမှုမရှိတဲ့ကွန်တိန်နာယာဉ်တွေကိုအော်တိုဘာလ9ရက်နေ့ကစတင်ဖမ်းဆီးခဲ့တာဖြစ်ပြီးအော်တိုဘာလ10ရက်နေ့မှာထပ်မံဖမ်းဆီးတာကြောင့်ကွန်တိန်နာယာဉ်အစီး60ခန်းဖမ်းဆီးခံရပြီးယင်မောင်းတွေကဆန္ဒထုတ်ဖော်ခဲ့တာဖြစ်တယ်လို့သိရပါတယ်။ကွန်တိန်နာယာဉ်မောင်းတွေကတော့စောင်းဝင်နေအခက်ခဲတွေကြောင့်ကန်နာလန်ပေါ်မောင်းနေတွင်အချိန်ကတ်သက်ထားမှုကိုဖြေလျှော့ပေးဖို့အဓိကတောင်းဆိုခဲ့ကြပါတယ်။ဆန္ဒထုတ်ဖော်တာနဲ့ပတ်သက်ပြီးကွန်တိန်နာယာဉ်မောင်းနေသူတွေကအခုလိုပြောပါတယ်။လက်ကြည့်ချင်တာကျွန်တော်တို့ကညကြတော့9နာရီတိုးမှလောက်တာဟုတ်ကဲ့အားကြောင့်9နာရီမနက်6နာရီပဲပြေးတယ်ကျွန်တော်အဲ့ဒီမှာတိုင်းကျွန်တော်တို့ကားရတဲ့အားကြီးပဲဟုတ်တော့ကျွန်တော်တို့တော့တန်လေးကမနေ့ကကြီးတန်းနဲ့ပေါင်းတော့ပါတယ်ဟုတ်ကဲ့နောက်တော့ကျွန်တော်ကငင်လာတော်ကကျွန်တော်ရတာ17နာရီဟုတ်အဲ့ဒီမှာပြည်စည်းချပြီးတော့ကျွန်တော်17နာရီတိုးမှပြည်စည်းချပြီးကျွန်တော်ပြန်လာပေါ်ကြအရင်ပြီးမှပေါ်ကြမှာကျွန်တော်မမီကျွန်တော်အခွန်ချပြီးတဲ့အချိန်မှာမနက်3နာရီတိုးကျွန်တော်တို့အဲ့ချိန်မှာဘယ်သူကလောက်ပဲကျွန်တော်တို့မှမိသားစုမကြည့်တော့ဘူးကျွန်တော်တို့စားဝင်ကျွန်တော်တစ်ခေါက်မှမကျွန်တော်တို့တစ်ခေါက်မှမှကျွန်တော်တို့ဘယ်လောက်ရ10 percent 10%လုံးပဲရ။အခုကပြင်ရှင်းပြီ။အချိန်ရောအဲ့လိုမျိုးမလောက်တော့တယ်အဲ့လိုမျိုးဖြစ်နေတယ်။ဟုတ်ကဲ့။9နာရီဆိုကျွန်တော်တို့ကဘယ်လိုမှဆန်ပြီးကျွန်တော်တို့တစ်လမှာ10%လောက်ပဲရ။ကျွန်တော်ဘယ်လိုလဲဆန်။ဆက်ဆက်10% နဲ့တော့ကျွန်တော်တို့ဘယ်လိုလဲဆန်။တအားတူတယ်ဘယ်လိုလဲ။ကျွန်တော်မိဘကျွန်တော်တို့မိဘနဲ့ကျွန်တော်တို့ဆွေမျိုးများတယ်ကျွန်တော်တို့ဘယ်လိုပြရဲ့။ပြောင်းဘယ်လိုပြန်။အဘဒီပြင်ရှင်းပြီ။ကျွန်တော်က7နာရီတို့လုတ်ပြီကျွန်တော်အဲ့ချိန်တော့7နာရီတို့ကနည်းနည်းပပအဆင်ပြေတယ်9နာရီဆိုကျွန်တော်တို့ဘလို့မှဆင်မပြေအများကြီးသူအဆင်ပြေအောင်လို့ဆိုပြီးကျွန်တော်တို့ကိုညမှာထွက်ခိုင်းတယ်အဲ့ဒါကိုလက်ခံတယ်ဟုတ်ပြီကျွန်တော်တို့ဒီညသွားတဲ့အတွက်ဘာဝန်ဆောင်မှုရှိတယ်ဘာမှလုံးမပေးဘူးအခုကျွန်တော်တို့ဒီကနေ့သွားတယ်ဟိုမှာ9ဈေးနေပိတ်တယ်9ဈေးပိတ်တယ်ဘယ်သူမှပြင်ရှင်းမှုမရှိဘူးဈေးသစ်ပိတ်တယ်ဘယ်သူမှပြင်ရှင်းမှုမရှိဘူးအဲ့တော့ကျွန်တော်တို့ကဒီလမ်းကြောင်းပေါ်မှာအခြေခံလူများကလည်းအများကြီးသူကလည်းဘာဖြစ်လဲဒီကိုရိုနာကားတွေဆိုနေကြတယ်ကြီးပဲဖြစ်နေတယ်ဟုတ်ကဲ့ကျွန်တော်တို့ပြောချင်တာကဒါဒီလမ်းကြောင်းကိုညအောင်လုပ်ပြီဟုတ်ပြီကျွန်တော်တို့ဝန်ဆောင်မှုတစ်ခုတော့ပေးကျွန်တော်တို့ဘာအာမခံချက်ရှိလဲစိတ်ကောင်းဝင်တတ်တယ်စိတ်ကားအလုံးလုံးတာတွေလည်းရှိတယ်အလုံးလုံးမတတ်တယ်ရှိတယ်ကျွန်တော်တို့ဘာမှမလုပ်အခုကျွန်တော်ပြောပြမယ်ကျွန်တော်တို့ဘာမှဘယ်သူမှအာမခံချက်မရှိဘူးဟုတ်ကဲ့ဟုတ်လားတကယ်အရေးရအကြောင်းရဟုတ်ဂျင်ရောကြက်လို့မို့ဖြည့်ရှင်းပြီးတော့ဘယ်သူမှရှင်းမပေးဘူးကားသမားတွေဘာလို့ရလဲဟုတ်ကြက်ပြီးဆိုရင်ကားရက်ပြီးအိတ်နေကျွန်တော်တို့တွေကအရင်ဘယ်လိုပြောမလဲအိတ်နေရတဲ့ညာပေါင်းတွေအများကြီးပဲပြလားအခုဘာမှဖြည့်ရှင်းမှုဘာမှအာမခံချက်ဘာမှမရှိတာအခု7နာရီတော့ကျွန်တော်ပုံမှန်သွားတာမှန်တယ်ဒါပေမဲ့7နာရီတော့မှကျွန်တော်တို့အဆင်မပြေဘူးဟုတ်ပြီโอเค7နာရီလုံးမယ်7နာရီကိုတိုင်းမပြန်လို့မဆိုတော့ဒီနေ့လေးတော်သေးတယ်ဒါပေမဲ့7နာရီတော့မှကျွန်တော်တို့အဆင်မပြေအခု9နာရီဆိုတော့အခုလိုစကားကြည့်ရအောင်9နာရီဘယ်နည်းကြည့်ပါ့ဘယ်နည်းမနည်းကစားပန်းတာမနည်းကစားပန်းတော့တော်တော်ပါသွားတယ်ဘယ်နည်းကြည့်ပါ့ဘယ်လိုဖမ်းရမလဲဒီနေ့နည်းကြည့်ပါ့ဒီနေ့တော့တော်တော်များတာကြည့်ကြရကြောဘာဖြစ်လို့ဒီနေ့ဆိုတော့ကျွန်တော်တို့ကအခု9နာရီဘာဖြစ်လဲ4နာရီပဲတကယ်လို့ကျွန်တော်တို့ဒီလိုခုလိုချင်းတောင်းကြည့်ရလူကြီးတွေနဲ့လုပ်နေမှာဆိုရင်7နာရီတော့မှလည်းကျွန်တော်ကအဆင်မပြေပါဘူး9နာရီ9နာရီကွာဆိုအဲ့လိုမျိုးလို့ဆိုရင်ဆိုတော့ဟုတ်လားညမောင်းကိုကျွန်တော်ပြောချင်တာမဟုတ်ဘူးဒီကနေ့ညာပြည်သူစင်ပြောလို့ကျွန်တော်ညမှာတော့မအောင်တော့လက်ခံဒါပေမဲ့ကျွန်တော်တို့ဒီညကိုသွားပြီးကျွန်တော်တို့သွားတယ်ကျွန်တော်ဦးစားပေးပြီလေကျွန်တော်နေကင်းကိုညပြည်သူစားပေးတယ်ဒါပေမဲ့ညကိုကျွန်တော်တို့ဦးစားပေးရမယ်ဟုတ်လားညကိုစားပြီးတော့ဈေးနေငါးဈေးနေကျွန်တော်တခါလေးကြာအဲ့နော်ဈေးဘယ်တော့မှရှင်းမပေးဘူးငါးဈေးကြည့်တယ်ဟုတ်တယ်အချင်းကြော်လိုက်မှပြည့်တယ်ဖမ်းတယ်ဘူးပေါက်တာမလို့ချင်းရေပါတာပဲလူချင်းနဲ့ပုံစံဖြစ်တယ်ရင်မောင်းတွေဟာကန်နာလန်တစ်လျှောက်ကွန်တိန်နာယာဉ်တွေကိုပိတ်ဆို့ထားပြီးဆန္ဒထုတ်ဖော်တာကြောင့်ကန်နာလန်တစ်လျှောက်ကြီးမနိုင်မြို့နယ်ဟောင်းလန်မှတ်တိုင်အနီးကနေရွာမအထိရင်ကြောပိတ်ဆို့မှုတွေဖြစ်ပေါ်ခဲ့လို့သိရပါတယ်။ဆန္ဒထုတ်ဖော်မှုဟာမနက်တနားခွဲကန်အထိဆက်လက်ဖြစ်ပွားနေစေဖြစ်ကာညှိနှိုင်းမှုတွေပြုလုပ်နေရလို့သိရပါတယ်။